ချိနေတဲ့တရားသူကြီးဖြစ်ခြင်းနဲ့ပေါ့နော်တရားသူကြီးဖြစ်ခြင်းနဲ့ဆိုအဲ့လိုမျိုးအမှုလိုက်ရတာပါတော့ဝါသနာပါတယ်တချို့ဆိုနေရသူတွေဆိုရင်ပို့ပြီးတွဲမခေါ်ကျင်တာတော့ရှိတာပေါ့နော်ဒါပေမဲ့လည်းအဲ့ခက်ခဲတွေရာလေးကိုယ့်အတွက်ကတော့နောက်ပိုင်းကျရိုးသွားသလိုဖြစ်သွားတာပါအဲဒီဆက်ဆာချင်းရိုက်တုန်းကဆိုရင်မျက်ရည်တော်တော်တောင်ကျရတယ်ပေါ့နော်ဒီကင်မရာကြောင့်နားမလဲတာတွေပါဆိုဒါရိုက်တာတွေအဆူတာတွေဆဲတာတွေဒါပေမဲ့သူတို့ကလည်းကောင်းစီချင်းလို့ပြောတာဟုတ်အဲ့ကျခက်ခဲရတော့အများကြီးပါပဲအနုပညာဟိုစရှောက်လန်းတာတော့တော်တော်ကြာပြီပေါ့နော်ခုကအဲကျောင်းဖက်စီယာလောနဲ့ဖက်စီယာမှာပေါ့နော်အဲ့ရဆပြီးမော်ဒယ်ဆလုပ်တယ်လုပ်ပြီးဓာတ်ပုံတွေပိုင်းရိုက်တယ်အဲ့တော့ကျအရန်ဝါတယ်ဒီဝါတော့ကျဓာတ်ပုံဟိုဖိုတိုရှူတင်တော့ပဲအဆင်ပြေတာဟုတ်ဒါပေမဲ့နောက်ပိုင်းမှာကျတော့တဖြည်းဖြည်းနဲ့ဝါသနာပါလာတော့ဒီကာရိုက်တော့အနုပညာလောကတွေကိုရောက်လာတာပေါ့ဒါပေမဲ့၄နှစ်ကျောင်းတက်ရသေးရလေကျောင်းတက်ရကျတော့လောနဲ့ဘွဲတော့ယူလိုက်တယ်ယူပြီးတော့ကျမ၄နှစ်ပြီးတော့ကျမအနုပညာလောကတွေအခြေဆုံးပြစ်ပြီးဝင်သွားတာပေါ့နော်အတော့ရှေ့နေတော့မလို့ဖြစ်ပါဘူးအဲရှင်းနေဖြစ်ဖို့ရွယ်ချက်ရှိတာဆိုရှိရောရှိရရှင်းနေတဲ့တရားသူကြီးဖြစ်ခြင်းနဲ့ပေါ့နော်တရားသူကြီးဖြစ်ခြင်းနဲ့ဆိုအဲ့လိုမျိုးတွေအမှုလိုက်ရတာပါတော့ဝါသနာပါတယ်ဒါပေမဲ့လည်းနောက်ပိုင်းကျတော့လေတိတ်ပြီးတော့ကိုယ်စိတ်နဲ့အဆင်မပြေအမှုတွေတွေ့တိုင်းလည်းကိုကစိတ်မကောင်းဘူးတခုဆိုဝမ်းနဲ့တက်တာလွယ်တာကိုလည်းတော့ကျတော့စိတ်မကောင်းဖြစ်ရမှာပြီးတော့မဟုတ်တာကြီးတွေအဲ့လိုမျိုးတွေပြောရမှာပါ냐ဆိုအဆင်မပြေဘူးအဲ့နဲ့မလုပ်ဖြစ်ပဲနဲ့ဒီအနုပညာလောကတွေပဲရောက်လာတာပေါ့နော်အခက်ခဲရတော့အများကြီးပဲဟိုတချို့ဆိုဘယ်လိုပြောရမလဲဒီနေရတချို့ဆိုနေရသူတွေဆိုရင်ပို့ပြီးတွဲမခေါ်ကျင်တာတော့ပါရှိတာပေါ့နော်ဒါပေမဲ့လည်းအဲ့ခက်ခဲတွေရာလေးကိုယ့်အတွက်ကတော့နောက်ပိုင်းကျရိုးသွားသလိုဖြစ်သွားတာပါအဲဒီဆက်ဆာချင်းရိုက်တုန်းကဆိုရင်မျက်ရည်တော်တော်တောင်ကျရတယ်ပေါ့နော်ဒီကင်မရာကြောင့်နားမလဲတာတွေပါဆိုဒါရိုက်တာတွေအဆူတာတွေဆဲတာတွေဒါပေမဲ့သူတို့ကလည်းကောင်းစီချင်လို့ပြောတာဟုတ်အဲ့ကျခက်ခဲရတော့အများကြီးပါပဲဒါပေမဲ့လည်းအဲ့ခက်ခဲတွေကြားထဲမှာကိုကပြောနေတာပေါ့အဲ့လိုပြောရမှာပဲဝါသနာပါတော့ကျတော့လည်းဥမာကွာဒီဟိုမှုဆိုရင်ရှိုးလျှောက်တာတော့ပါဆိုဝါသနာလုံးဝမပါဘူးရှိုးလျှောက်မလားကားရိုက်မလားဆိုရင်ဒီကားရိုက်ကိုပဲပူရွှေဖြစ်တယ်ပေါ့တချို့ဒီမှာမန်းလေးဆိုရှိုးပွဲတွေများတယ်အရင်တော့ဆိုလေအမှရှိုးချောက်တွေပဲခေါ်တယ်ဒါပေမဲ့ဒီရှိုးချောက်ကြတိတ်ပြီးအားမတန်အဲ့ဒီနေရာမှာကိုတကယ်လို့ဒီနေရာတေးဥဆောင်ပေးဆိုချက်ချင်းအဲ့လိုမျိုးကြတော့ပျော့တယ်ဒီတေးဥဆောင်နေရာရင်ကိုပျော့တာဆိုတော့ဟုတ်အမှုကကြတော့တချို့ဒီမျိုးပရိသတ်တွေကနည်းနည်းတော့စိတ်ရင်စိတ်မှာပေါ့နော်အမှုကကြကိုနေထူးနိုင်နေရိုက်တာများတော့ကြတော့ဒီနေပရိသတ်တွေကတော့အရန်တိကြတယ်သွားပြီးဆိုအာကိုနူဟာနေထူးနိုင်နေရမင်းသမီးနာမည်ကျတော့သူကတိတ်အရန်မတွဲမိဘူးဒါပေမဲ့အခုနောက်ပိုင်းမှာမှသူတို့တွေကပြန်တွဲမိရဲဆိုတော့မို့လို့ဒီမဟာတို့ဘာတော့နေပြန်လာနေတာဟုတ်စကားတွေကဒါနဲ့ကျအခုနောက်ပိုင်းမှာတော့ကိုနဲ့ဒီလိုမျိုးတွဲမိသွားတာပေါ့နော်ပြီးတော့ကိုနေထူးနိုင်ကားဆိုကြတော့ဒီလိုတိုင်းကားတွေလိုဘာလို့များတာပေါ့အခုကနောက်ဆုံးမဟာမှာလှန့်သွားဆိုလည်းကံမောစာသာသမားပေါ့အဲ့မှာမှုကိုပို့ပြီးတော့တတိထမိလာကြတာပေါ့နော်တို့ချိုးကကြလဲအဲ့လိုမျိုးပေါ့နော်ပေါ်ကားဘာညာပြောကြတာပေါ့ဒါပေမဲ့အနုပညာတော့အနုပညာလိုပဲမြင်နေပေါ့နော်မို့လို့ဒီအထက်ကားပဲဖြစ်ဖြစ်ဒီနယ်ကားတွေပဲဖြစ်ဖြစ်တကယ်တမ်းလောက်ရတဲ့အနုပညာတော့တူတူပါပဲနယ်တွေဆိုမို့လို့ပိုပင်မန်းနယ်ပိုပင်မန်းနယ်ဆိုတာနယ်မှာတွားရရတဲ့ဟာတွေပြီးတော့အဲကင်မရာတစ်လုံးနဲ့ရရတဲ့ဟာမျိုးတွေဆိုမို့လို့နှစ်ခါပြန်လောက်ရတာတွေဥမာငိုးတဲ့အခန်းတွေဆိုလည်းနှစ်ခါပြန်လောက်ရတာအဲ့လိုမျိုးရှိရကွာဟိုတချို့မို့လို့ဒီအထက်ကားပေါ့နော်ဒီလိုကားကြီးရိုက်တဲ့ဟာမျိုးဇလန်းတွဲတွေဆိုကင်မရာတွေကအများကြီးနဲ့ရရတာဟုတ်ဒါပေမဲ့ဒီနယ်ကားတွေမှာじゃမို့လို့ကဒီ budget ပေါ်မှာလည်း multi view ချိရရတာဆိုတော့ကင်မရာတစ်လုံးနဲ့ဆိုတကယ်တမ်းကျတော့အနုပညာရှင်တွေကဒီနယ်ကားတွေမှာပို့ပြီးပင်မန်းတယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့လည်းတချို့ကဒီတော်ကားမျိုးကားတွေခွဲတာပေါ့နော်အဓိကကတော့ကိုနယ်ပြိတ္တကပို့ချစ်ကြတယ်လို့တော့ထင်တာပဲအဲ့တော့အနုပညာပါပဲ။ပေါ်ကဘာညာပြောလဲကိုကတော့ဘာမှတော့ပြောစရာတော့မရှိပါဘူး။အကိုကတော့ဟိုအများနဲ့တင်ပေးပါတယ်။တင်ပေးပါဆိုတော့ကို့ကိုဒီတင်ပေးတဲ့ထဲမှာလည်းအကိုပါတာပေါ့နော်။သူကားတွေမှာတောက်လျှောက်ခေါ်ပြီးတော့မှရိုက်ပေးတယ်။ပြီးတော့လိုအပ်တဲ့နေရာဆိုညီမလေးဒီနေရာဒီလိုလေးလောက်ရမယ်။ပြီးအရင်တော့ကျတော့ကိုကအရန်ကြီးကတေးဥဆောင်ပြီဆိုရင်တပြင်းအခန်းနေတဲ့ဒီချစ်ခန်းချိုက်ခန်းနေမှာဆိုတော်တော်လေးတိုင်ပတ်တယ်။ကို့ပုံစံယောက်ျားပုံစံဆန်တော့ကြနွဲ့တာနွဲ့လျောင်းလောင်းနေမရှိဘူးလို့ပြောရမှာပေါ့နော်။အဲ့ကြညီမလေးဒီနေရာအဲ့တင်လေးကဘယ်လိုလောက်ရမလဲ။အဲ့ပြင်ငိုတဲ့နေရာဆိုဒီရာလေးကဘယ်လိုလုပ်ရမလဲဆိုတွဲခေါ်ပေးရများပါတယ်ကင်မရာမန်နေရာဆိုညီမလေးဒီမှာအိုက်တင်လုံနေသေးရထပ်လုပ်ပေးပါညာအဲ့လိုမျိုးလေးဆိုအဆင်ပြေပါတယ်အဲဒီဟိုမှာကင်မောဆာဓာသမားမှာတော့တော်တော်လေးအမှတ်တရကြီးများတယ်အဲ့ကားမှာဆိုရင်မို့ချိုးတွေနဲ့ဆွဲရတာတွေတို့နောက်တစ်ခါဒီဓာတိုင်းလေဓာတိုင်းဆိုလဲအကွာဆားရကဒီဇလန်းတွေကိုဟိုညီမလေးဒီကားဒီလိုရိုက်ဖို့ရှိတယ်ဒီနေရာမှာတော့ညီမလေးကိုချထားတယ်ပေါ့နော်ကာရိုက်တာရှိတယ်အဲ့ကာရိုက်တာလေးကနှစ်ခုလောက်ရမယ်တစ်ခုကရောက်ကရှာပေါ့နော်ယောက်ျားလေးပုံစံနဲ့တစ်ခုကကျတော့ဒီမိန်းကလေးပုံစံပေါ့တကယ်ဓာတ်တိုင်းကလည်းသွားတင်ရသေးတယ်မှုတို့ဒီဘတ်ထူးမှာသွားတင်ရတာပေါ့မြမတိုင်းသွားတင်ရတာတင်ရတော့တကယ်ဓာတ်တိုင်းကလည်းတင်ရတယ်ဘာလို့လဲဆိုတော့ तू ကနည်းနည်းလေးတက်မှလည်းအခြေခံလေးပါမှလည်းဒီရိုက်တဲ့အချိန်မှာအဆင်ပြေမှလीအဲကြတော့အဲ့လိုမျိုးအကိုကရိုက်မယ်ဆိုတခါလေး fighting ဆိုလဲ fighting တိုက်ကွန်းတို့တင်ရတယ်
နောက်ခါအဲ့ဟိုကံမစသားသမားမှာတော့ဓာတ်တိုင်းတင်ရတာပေါ့နော်မြမတိုင်းသွားတက်ရတယ်အမှတ်တရတွေကတော့တောင်ရှည်မနိုင်တာပဲအဲ့တောင်ရှည်နဲ့တိုင်ပတ်နဲ့တယောက်တည်းတောင်ရှည်ကြီးဝေပြီးတော့မှလေချပြီးဆိုတောင်ရှည်ကြီးကကျွတ်ကြတော်သေးအောင်မှဒီလိုပေါင်းပြီးအရှည်ကြီးတွေခံဝေးရတာဟိုဒီဒူးလောက်ထိလေအဲ့လိုမျိုးခံဝေးရတော့ပျော်ဖို့လည်းကောင်းတယ်ပြီးတော့လက်နက်ပုံးတွေပြစ်တဲ့အခန်းတွေရှိတယ်လက်နက်ပုံးတွေပြစ်တဲ့ခန်းတွေဆိုကိုကလက်နက်ပုံးတွေပြစ်လိုက်ပြီးဆိုတန်များအချုံတွေဆိုကင်မရာတွေလည်းသွားမှန်မှန်လားအဲ့ဒါကင်မရာသွားတယ်ဘာလို့လဲဆိုကင်မရာကိုထောင်တာမုသခင်နဲ့ရိုက်တော့မယ်ဆိုကင်မရာသွားတယ်အကောင်လားဘေးဖယ်နေကြကင်မရာကြီးကိုဒီတိုင်းထားတာကိုပြစ်လိုက်ပြီးဆိုရင်သူတို့တွေလူတွေကိုမှန်တာလေအဲ့ဒါလေးတွေကတော့ပျော်ဖို့ကောင်းတယ်အကောင်လုံးကလည်းစူးစမ်းထားတာဆိုတော့ဒါပါပဲပြောအမှတ်တရရဲ့အများကြီးပါပဲအိုက်ဇလန်တွဲမှာတော့အဲဟာသားဖြစ်တာကလေမှုတို့ဘာလဲဘူတကားဘူကားထဲမှာလေအိုက်ကားထဲမှာဆိုကွာမှုနောက်ဆုံးတေကန်ကြီးမှာပြောတဲ့စကားတွေပါလေဆိုမှုထွက်တဲ့ဒီပါဇက်ကတော့ဒီဟိုပါတော့ဘူတကားဘူဖြစ်အောင်စူးစမ်းပါ냐ဆိုဒါပေမဲ့သူတို့ကွာထရိုးထားတာတွေကဆဲတဲ့စကလုံးနေနေဟိုအဲ့ဒါလေးဆိုတချို့တော်တော်များများကြည့်ရမယ်ထင်ပါတယ်အဲအဲ့ဒါလေးဆိုရင်တကယ်လဲလေသူတို့လှုပ်လဲလှုပ်တတ်တယ်ရီဖို့လဲချစ်ဖို့လဲကောင်းတယ်ရီစရာလဲကောင်းတယ်ဒါခါလေကောက်ဟိုတောင်ပြန်စဉ်းစားမိရပေါ့အဲသူတို့လှုပ်ထတာပါဗောနော်ဟုတ်တော့လဲဟုတ်နေတာပဲဒါပေမဲ့သူတို့ထောက်ပြတဲ့အရာတွေကလဲမှန်နေတာပဲဆိုတော့ကြတော့အဲသူတို့လှုပ်တာတော့စိတ်တော့မဆိုးပါဘူးကိုကပိုတောင်ဒါခါလေသူတို့လှုပ်ထားတယ်ချီပြီးပိုတောင်ပျော်သေးတယ်အဲ့လိုကတော့အခုနောက်ပိုင်းမှုအဲ့လိုဆွဲမြင်တာတော့ရှိတယ်သူတို့ကဘာလဲဆိုကိုကမြန်မာဝတ်စုံတွေဝတ်တာများတာဟိုအဲကိုနေထူးနိုင်ကားဆိုရာဇဝင်ကားလေးတွေနောက်တစ်ခါအဲ့လိုမျိုးတိုင်းကားတွေပါညာဆိုတော့အဲနည်းနည်းပေါ့ကိုကမြင်လိုက်သူတို့ကမြန်မာဝတ်စုံတွေပဲမြင်မှုတော့အပြင်မှာကြရင်နည်းနည်းပေါ့နော်သူတို့အမြင်ထဲမှာတမျိုးဖြစ်နေတာမျိုးတွေရှိတယ်တကယ်တမ်းကျလဲအမှုရိုက်ချင်တဲ့ကားတွေဆိုလဲအဲ့လိုဆုံတော့ကားဆန်းဆန်းနေလို့အဲ့လို action ကားတွေလို့ပို့ပြီးတော့ရိုက်ချင်တာပေါ့နော်ရိုက်ချင်တော့ကြတော့အဲ့လို fighting ပါညာဆိုတော့အဆင်ပြေတယ်ဒါပေမဲ့တိုင်းကားဆိုလဲအဲ့ကားလေးဆိုလဲဒါပထမဆုံးခြိုက်ဖူးတဲ့ကားလေးပဲလေပထမဆုံးခြိုက်ဖူးတဲ့ကားလေးကိုလှုပ်ချင်တဲ့ character လေးပါပဲသဘောတော့ကျတယ်ကိုလဲဒီ character လေးကိုသဘောချလို့လက်ခံခဲ့တာဆိုတော့နည်းနည်းတော့စိတ်ပူတာပေါ့အဲ့လိုဆွဲမြင်သွားမယ်ဆိုတော့တပြင့်ကားလေးလဲရိုက်ထားတယ်မှု MRT 4နဲ့ဆိုလဲကွာဇလန်းတွဲ3တွဲလောက်ကတော့ TV ကလွှင့်နေဒါပေမဲ့အိုးမြင်ကြတာကြအဲ့ဒီစကားတွေမှာတိတ်မမြင်ကြတော့ဘယ်နဲ့ဒီကိုနေထွန်းနိုင်ကားတွေကကာရိုက်တာမျိုးတွေကိုနေထွန်းနိုင်ကားတွေကမင်းသမီးရယ်လိုပဲပို့ပြီးမြင်သွားကြတာပေါ့အာမှုကကြတော့ကွာမောင်နှမ၄ယောက်ရှိရ၄ယောက်ရှိရအငယ်မလေးကတော့မှုနဲ့တော်တော်ဝေးတယ်ဝေးရဆိုမှုနဲ့သူနဲ့10နှစ်လောက်ကွာတာဟိုကွာတော့ကြတော့သူမမွေးခင်မှာဒီယောက်ျားလေးနှစ်ယောက်ျားထဲမှာကြီးပြင်းရတာဆိုတော့ကိုပုံစံကနည်းနည်းလေးယောက်ျားဘက်ကိုသွားတာပေါ့အကိုရင်းနဲ့ဘောလုံးကန်တာမျိုးတွေတော့နောက်တစ်ခါအဲ့လိုမျိုးအင်းငငယ်တော့ဆို power ranger တန်းဆော့တာဆိုကိုကဆိုအပန်းရောင်ယူမယ်တော့အဖြူယူမယ်အနက်ယူမယ်အဲ့လိုမျိုးတွေဆော့ခဲ့ရတာဆိုတော့ကြတော့ဒီအကိုနဲ့မောင်ချားထဲမှာကြီးပြင်းရတာဆိုတော့နည်းနည်းယောက်ျားလေးဆန်တာပေါ့နော်ပြောလေဖြစ်ချင်တာအဲ့လို main ကလေးဆိုရင်မဲ့လေကိုဝေးပုံစားပုံကလည်းတိတ်မိမမဆန်ဘူးပြော main မအဲ့လိုမျိုးဝေးလိုက်ပြီးဆိုကိုကိုကိုလေးအဲ့လိုမျိုးတမျိုးအချောင်းမိုင်းနဲ့တူတာလို့ကိုကိုအဲ့လိုခံစားရတယ်ပြန်လား main ကလေးမဆန်ဘူးအဲ့လိုပုံစံမျိုးဆိုတော့ဝိတ္တစားတာလည်းယောက်ျားလေးဆန်တယ်လို့စိတ်ကကြတော့လေနည်းနည်းလေးအဲ့လိုယောက်ျားဆန်တယ်လို့ပြောရမှာပဲကြောက်တော့မကြောက်ပါဘူးဘာလို့ဆိုကိုကလည်းဒီအပြိုကြီးဖြစ်တာတဲ့ကွာတယောက်တည်းနေရတာပို့ပြီးတော့သဘောချရတယ်ဘာလို့လဲဆိုတော့တစ်ခါလေးမှကြတော့ဟိုတစ်ခါလေးကျလည်းအားကြတာပေါ့နော်ကပယ်လေးတွေတွင်အဲကိုစိတ်ညစ်ဆရာရှင်းရင်တစ်ခါလေးကျလည်းရင်ဝင်တစုံလိုတာပေါ့နော်ဒါပေမဲ့အခုကကိုစိတ်တက်ကြတာပဲဖြစ်ပါဘူးဖြစ်ကိုကကိုကြိတ်ပြီးတော့တယောက်တည်းနေတာများပါတယ်တချို့ဆိုရင်ကွာကိုချစ်သူအပေါ်မှာနည်းနည်းနူးနူးညံ့ညံ့မျိုးလေးတွေအဲ့လိုမျိုးတွေရှိကိုကကျအဲ့တည်းမှမပါဘူးအဲ့လိုချွဲလာညွဲ့လာဆိုကြလည်းမချွဲတာဘူးပါသေးလားကိုမှတိုင်ပတ်တာအဲ့တခုပဲအဲ့ဒါကြောင့်မလို့လေနည်းနည်းကိုနောက်ကတ်မဲ့ထားတယ်နည်းနည်းတော့ကြောက်တန်းနေမှာပေါ့နော်ကြည့်ရကိုပုံစံတစ်ခါလေးကြတော့လေအဲသူတို့ကိုလေခေါ်တာအဆာကွာအဲ့လိုမျိုးတိတ်ပြီးတော့လေကိုမောင်ပေါ့အဲ့လိုမျိုးတိတ်နည်းနည်းရအောင်မရှိဘူးအဲ့ဒါကြောင့်မလို့လေတယောက်တည်းနေပြစ်တာများတာပေါ့နော်ဟိုကိုကလေမိသားစုဘက်ကိုပို့ပြီးကြည့်ရတာဆိုတော့ကြတော့အဲ့ဘက်မှာအချိန်အရန်ကြီးမပေးနိုင်တာပေါ့နော်အဲ့တော့ကြတော့ကိုနဲ့ပတ်သက်မဲ့သူပေါ်မှာအချိန်မပေးမိတာမျိုးတွေဂယူးဆိုင်မှုနဲမာမျိုးတွေအဲ့လိုမျိုးတွေကိုတိတ်မလို့လားတော့ကြတော့ကိုစိတ်အဲ့လိုမျိုးအရန်ကိုဒီရန်ချစ်တဲ့သူတွေ့မှသာချစ်ဖြစ်မယ်ထင်တာပဲတယောက်တည်းနေပြမယ်ပဲများပါတယ်